ဒီတိုင်းမှာပဲဟွာပေါ့ဘယ်တော့လောက်ချပြမလဲမချပြအောင်ဆိုတာထက်ပေါ့နော်ဟိုအဲ့ဒါကအချစ်တဲ့အရေးကြီးရာတွေရှိနေသေးရပေါ့ဘာလို့ဆိုကိုဘွားအတွက်စူးစမ်းဖို့တွေကိုမိဘအတွက်စူးစမ်းဖို့တွေကိုပရိသတ်အတွက်စူးစမ်းဖို့တွေအများကြီးစူးစမ်းစရာရှိနေတဲ့အတွက်အဲဒါကတော့လူငယ်ဆိုတဲ့အလျောက်ပဲပေါ့နော်အဲအဝိစာနဲ့ပတ်သက်တာတော့မိဘတွေရာပဲပြောတာအကြံပေးတာပါများပါအဓိကတော့ဘာပဲဖြစ်ဖြစ်ကိုဝိစနာဝတ်တာပဲများတယ်ဟုတ်ถ้าเราฉะปะจินน่ะบ่เนาะเมนคลีสัวก็เราโตเกเมญโนลาบีโกตเกสิ้นซ้าลาบีโซโลชิงดาก็ฉะปะจินน่ะบ่อดิกะก็โลမျိုးฉะมะปะอูฉะปะเลยสัวแท้กว่าเมนคลีเตี่ยวแล้วผิดเตนุปะชินแล้วผิดเตไอ้ตั่วเบยามาว่าปုံติตะแมะโลไม่อยากได้อ่ะผิดเตตั่วโกโบวะเลยเว้ยโกไอ้โกยองเยติ่งๆไปเอซีนี่ได้แต่มาแล้วปาไปနေได้ตบบาเว้ยဟုတ်ไอ้โลမျိုးนี่เหม่อลิ้นทาราแล้วอิงกระเนี่ยแล้วไม่ရှိอูအဲ့လိုပဲအရင်ကနေကလည်းကိုကလည်းဟိုဒီတိုင်းပဲပေါ့နော်80 80မလောက်တလုံးနေတဲ့တဲ့မှာပါကိုနဲ့တယောက်နဲ့တယောက်တန်ရွှန်းစင်ရှိလားမေတ္တာရှိလားပြီဆိုလို့ရှင်တော့အဲသူ့ရဲ့ကောင်းဤဆိုဤကိုလည်းကိုနားလည်းပေးနေရမယ်ကိုရဲ့ကောင်းဤဆိုဤကိုလည်းသူနားလည်းပေးနေအဲနားလည်းမူဟာအရေးကြီးဆုံးပဲလို့တော့ထင်လို့ရှင်ဟုတ်စိတ်ကူးနေတာတော့ရှိတာပေါ့နော်ဒါမှလည်းအဲ့လိုမျိုးစိတ်ကူးခြင်းလို့ရှင်လည်းဟိုမဖြစ်လာရပါဖြစ်မှာဆိုလို့ပေါ့နော်အဲဒီတိုင်းမှာပဲဟိုဘာမှအဲ့လိုမျိုးအကြီးနဲ့အကျယ်မျောလင့်တာမရှိပါဘူးဟုတ်